ီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မန္တလေးမြို့မှာလျှက်စစ်မီးကျိုးခိုးဖျက်နေသူတို့ဒဏ်လိုက်ခံရပြီးပြင်းထန်ဒဏ်ရာရရှိတဲ့ဆိုတဲ့အကြောင်းအရာလေးပါမန္တလေးမြို့မှာဒီနေ့စက်တင်ဘာလ25ရက်နေ့ပိုင်းက Transformer တွင်းမှာရှိတဲ့ဓာတ်ကြိုးတွေကိုခိုးဖျောက်ယူနေတဲ့အမျိုးသားတို့ဒဏ်လိုက်ပြီးတော့ဒဏ်ရာပြင်းထန်ရရှိခဲ့ကြောင်းသိရပါတယ်ဒီနေ့မနက်9နာရီကမှမန္တလေးချမ်းမြသာစင်မြို့နယ်သိပ္ပံလမ်းနဲ့68လမ်းတောင်မှရှိတဲ့လျှက်စစ်တပ်အားထုတ်ပေးတဲ့ Transformer ကိုတင်ကနေလျှက်စစ်တပ်အားကြိုးတွေဖြုတ်ယူနေစဉ်မှာဓာတ်လိုက်ခံရတာဖြစ်ကြောင်းသိရပါတယ်။ဓာတ်ကြိုးစားနဲ့ထိမိပြီးတော့ဓာတ်လိုက်ခံရတာမသိပေမဲ့လည်းတော်တော်လေးဒဏ်ရာပြင်းပြင်းခံစားလိုက်ရတယ်။ညာဤလန်တာလူမှုကွန်ရက်အသင်းကိုဖုံးဆက်အကူအညီတောင်းပြီးဆဲရုံကိုပို့ထားတယ်လို့ဒေတာကန်တူကပြောပါတယ်။ဓာတ်လိုက်ခံရတဲ့အမျိုးသားဟာအသက်30ရွယ်ဖြစ်ပြီးတော့လူသူရှင်းလင်းချိန်ကိုခွင့်ကောင်းယူပြီးတော့အခုလိုဓာတ်ကြိုးတွေကိုခိုးယူရပါနဲ့ဓာတ်လိုက်ခံရတာဖြစ်ကြောင်းဒေတာကန်ကဆိုပါတယ်။ဓာတ်လိုက်ခံရမှုကြောင့်အဲ့ဒီအမျိုးသားရဲ့ရှင်ဘက်ကြောပြင်းနဲ့ခါးရင်းမှာပြင်းထန်ဒဏ်ရာတွေရရှိခဲ့ပြီးတော့အနီးနားဝန်းကျင်မှာရှိတဲ့ဒေတာကန်တွေရဲ့ဖုံးဆက်အကြောင်းကြားမှုတွေကြောင့်ယာယီလန်တာလူမှုကင်ဆယ်ရေးအဖွဲ့ကမန္တလေးဆေးရုံတည်ယူပို့ဆောင်ပေးခဲ့ကြောင်းသိရပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နောက်ပိုင်းမှာတော့စောင်းရည်ရီခတ်ခဲလာတဲ့ပြည်သူတို့ဟာလမ်းပေကုန်ခဲ့မြောင်းပုံးတွေခိုးယူတာပြည်သူပိုင်းတန်းချောင်းတန်းပိုင်လုံးတွေခိုးယူတာတဲ့အပြင်အခုလိုအန္တရာယ်ကြီးမားလာတဲ့လျှက်စစ်တပ်ကြိုးဖြုတ်ယူတဲ့အထိပါပြုလုပ်လာကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့အမေအရွယ်ချစ်သူတယောက်ဖြစ်တာကြောင့်မိုးအောင်ရင်စီကသတင်းကြော့ဂရောကန်လက်ဆောင်ရရှိခဲ့ပြီဆိုတဲ့ညာတင်စာလေးကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ညာတင်စာလေးကတော့တစ်ချိန်ကဗီဒီယိုဇာတ်ကားတွေမှာပါဝင်ခဲ့သူလူသိညာတဲ့မိန်းမတယောက်ဖြစ်ပါတယ်။ညာတင်စာလေးကတော့အခုဆိုရင်အသက်အရွယ်တကူရောက်ရှိနေပြီဆိုပေမဲ့လူငယ်ရင်းနဲ့အပြိုင်နှုတ်ပြုံနေစေဖြစ်ပြီးခက်ဆန်ဆန်တက်တက်လက်လက်နေထိုင်သူတယောက်ဖြစ်ပါတယ်။ညာတင်စာလေးရဲ့ချစ်သူကလည်းတရုတ်ဆောင်မိုးအောင်ရင်ဖြစ်ပြီးတော့နှစ်ယောက်သားဟာအသက်အရွယ်ကွာခြားပြီးမဲ့တယောက်နဲ့တယောက်နားလည်မှုရှိရှိနဲ့ရှင်းဆက်နေတာဖြစ်ပါတယ်။တဲရွယ်ကွာခြားမှုကြောင့်ပိသက်တချို့ရဲ့ဝေဖန်မှုကိုခံရတဲ့ညာတင်စာလေးဟာဒီနေ့မှာတော့သူမရဲ့ချစ်သူမိုးအောင်ရင်စီကတရေကျုပ်လက်ဆောင်ရရှိခဲ့တဲ့အကြောင်းပြောပြလာပါတယ်။ညာတင်စာလေးကတော့ "Hey ယူတို့တရေကျုပ်လက်ဆောင်ရပြီမလား။အိုင်ကတော့အမေရွယ်ကြီးဆိုတော့ကြောခံပြီးပြီနော်။မနာလို့မရှိကြပါနဲ့။ရုပ်တင်ဩဇနာရတဲ့အထက်ဂျုံဂျုံကြကုန်အောင်မယ်ဆိုပြီးတော့မိုးအောင်ရင်ပေးတဲ့လက်ဆောင်ဖနှက်ပုံလေးကိုပြသလာခဲ့ပါတယ်။ဝါရင်ကတော့များတင်စာလေးအတွက်လိုအပ်တာမှန်သမျှဖြည့်ဆည်းပေးတဲ့ချစ်သူပေါင်းတယောက်ဖြစ်တယ်လို့များတင်စာလေးကလည်းပဲမိုးအောင်ရင်အတွက်အစအစအရာရာဖြည့်ဆည်းပေးနေတဲ့ချစ်သူတယောက်ဖြစ်ပါတယ်။ဆက်လက်ပြီးတော့အရန်ချွဲပြီးနှွဲဆိုးဆိုတဲ့သူမလို့ချစ်သူစီကနေနာမည်ပြောင်လေးတစ်ခုရရှိခဲ့တဲ့ခေဆက်သွင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ခေလို့ချစ်စနိုးခေါ်ကြတဲ့မိသမီးကျော်ခေဆက်သွင်ကတော့လူလေးလက်လှတယ်လို့စိတ်ထားလေးကောင်းသူတယောက်ဖြစ်ပါတယ်။မိသမီးတယောက်ဆိုပေမဲ့လည်းဟန်ဆောင်မှုကင်းကင်းနေတတ်တဲ့ခေဆက်သွင်ဟာပြီးခဲ့တဲ့ရက်ပိုင်းကသူမရဲ့ချစ်သူကိုပြိသက်တေရှိထုတ်ပြလာခဲ့ပြီးသူမချစ်သူရဲ့နှောင်ကြောင်းနဲ့ပတ်သက်ပြီးတော့လည်းမဖုံးကွယ်စရန်ပွပွင့်လင်းလင်းပြောပြသူတယောက်ဖြစ်ပါတယ်။လူသိရှင်ကြားအသိပေးခဲ့ပြီးမလို့သူတို့နှစ်ယောက်ရဲ့အကြောင်းနဲ့ပတ်သက်ပြီးဓာတ်ပုံလေးတွေအမှတ်တရလေးတွေအငြင်းတန်မျှဝေတတ်တဲ့ခေဆက်သွင်းလို့ဆိုတဲ့ဟာအခုတစ်ခါမှလည်းပြိသက်တွေကိုအားကျစေခဲ့ပြန်ပါပဲခေဆက်သွင်းရဲ့ချစ်သူကတော့ခေဆက်သွင်းနဲ့အတူတူရိုက်ကူးထားတဲ့အမှတ်တရဓာတ်ပုံမှာဆောင်းကလေးနဲ့ဆိုပြီးတော့ခေဆက်သွင်းရဲ့နာမည်ပြောင်းကိုရှင်းတာခဲ့တာဖြစ်ပါတယ်ခေဆက်သွင်းကတော့အရန်ချွဲပြီးနှွဲဆိုးဆိုးသူလို့ချစ်သူစီကနေနာမည်ပြောင်းတစ်ခုရရှိခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အသက်16နှစ်ပြည့်သွားခဲ့တဲ့သမီးကြီးငင်းခေကင်ပိုင်အတွက်အမတ်တရမွေနေ့ဆူတောင်းပေးခဲ့တဲ့ပိုင်စီရထုံးကြောင့်ကိုတင်ဆက်ပေးကြပါမယ်။တစ်ချိန်ကပျော်ရမ်းကြိုက်တဲ့နှင်းစီခိုင်မင်းသားတယောက်ဖြစ်ခဲ့တဲ့မင်းသားကျော်ပိုင်စီရထုံးကတော့အောင်မြင်နေစဲအချိန်မှလည်းလက်ထပ်ခဲ့ပြီးအင်တာရှင်တယောက်ဖြစ်တဲ့အနုပညာလုပ်တင်ကိုဆက်လက်လုပ်ကိုင်နေတာဖြစ်ပါတယ်။ပိုင်စီရထုံးဟာသား၂ယောက်သမီး၁ယောက်ထွန်းကားခဲ့ပြီးတော့သူ့ရဲ့မိသားစုကတော့တိုက်တန့်ဝင်ဖြစ်အောင်စူးစားတိဆောက်ထားကအနုပညာအလုပ်တွေကိုလည်းရန်ဖာရန်ကဆက်လက်လုပ်ကိုင်နေတာဖြစ်ပါတယ်။ဒီကနေ့စက်တင်ဘာလ25ရက်နေ့ကတော့ပိုင်စီရထွန်းရဲ့တမိအကြီးဆုံးငင်းခခင်ပိုင်ရဲ့အသက်16နှစ်ပြည့်မွေးနေ့ဖြစ်ပါတယ်။ပိုင်စီရထွန်းကတော့သူ့ရဲ့တမိကြီးငင်းခခင်ပိုင်အတွက် Happy Birthday ဖေဖေတမိကြီး Sweet Sister မွေးနေ့လေးမှာစပြီးတော့စိတ်ချမ်းသာကိုကျမ်းမာပြီးလူအပ်တောင်းတသမျှပြည့်စုံတော်သူဖြစ်ရပါစေဆိုပြီးတော့လူမှုကွန်ရက်ဆာမျက်နှာပေါ်မှာဆုတောင်းပေးခဲ့တာပါ။ပ
ပါစီရထွက်ရဲ့တာသမီတွေကတော့မျက်စိရှင်မာတဲ့တပြေးပြေးအရွယ်ရောက်ကြည်ပြန်လာကြရမှာအခုဆိုရင်တော့တမီးကြီးတော်စချောင်းနဲ့ပြေးခဲ့ပြီဖြစ်ပါတယ်။တမီးကြီးမြင်းခင်ငယ်ပိုင်ကလည်းဖေဖေတောင်းတဲ့ဆူတွေနဲ့တလုံးတဝကြီးပြေးဆုံးပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ ဆက်လက်ပြီးတော့သမတချင်းဆိုနေတာကိုအားပေးမဲ့သူမရှိလို့ပစ္စည်းလာပို့တဲ့လူငယ်ကလေးကိုတချင်းတဖို့ကိုဗန်းနဲ့ဆဲပြီးနားထောင်ကမ်းခဲ့တဲ့အမျိုးသမီးကြောင့်ကိုတင်ဆက်ပေးကြပါမယ်။လူတိုင်းမှာဝါဒနာကိုစီရှိကြပြီးတော့မိမိရဲ့ဝါဒနာပါရကိုလုံဆောင်နေရင်လည်းလောကမှာအပျော်ရွှင်ဆုံးအချိန်လေးဖြစ်ပါတယ်။အခုမှလည်းထိုင်းနိုင်ငံကအမျိုးသမီးကြီးတုံးကတချင်းသိဆိုရတာကိုအလုံးဝါဒနာပါပုံရပါတယ
ပျက်စီးပေါ်တဲ့ကောင်လေးတယောက်ကရောက်လာချိန်မှာတော့အမျိုးသမီးဟာပြိသက်တယောက်ရဖို့အပိုင်ဆွဲထားခဲ့ပါတယ်။လူငယ်ကလေးကိုချက်ချင်းပေးမပြန်ပဲတချင်းတစ်ပုတ်နားထောင်ရင်ဗတ်20ပေးပြီးထိုင်ပြီးတော့အားပေးခဲ့တာဖြစ်ပါတယ်။အမျိုးသမီးတချင်းဆိုတာကိုနားထောင်ရတဲ့လူငယ်လေးရဲ့ဗီဒီယိုဖိုင်ရလည်းအွန်လိုင်းမှာပြန့်နှံ့လာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့နှစ်ပေါင်ကျော်သာရှိတဲ့သားလေးနှစ်ယောက်ကိုဆေးရုံပို့ကလိုအပ်တဲ့ကျန်းမာရေးဆောင်ရှောက်မှုတွေပြုလုပ်ပေးသွားမယ်လို့ပြောပြလာတဲ့ခိုင်နှင်းဝေကြောင့်ကိုတင်ဆက်ပေးကြပါမယ်။ခိုင်နှင်းဝေကတော့လက်တလုံးမှာသူ့ရဲ့ကြေယာကိုဆုံးပြစ်ခံရတာကြောင့်သားလေးတယောက်ထပ်မံရောက်ရှိလာတဲ့ကြောင့်သူ့ရဲ့လူမှုကွန်ရက်ဆန္ဒနာကလည်းပြည်သက်တင်နဲ့သိရှိထားပြီးသားဖြစ်မှာပါ။မနေ့ကတော့အဲ့ဒီသားလေးကိုလိုအပ်တဲ့စေဝါကူတာမှုတွေလုပ်သွားဖို့ရှိတဲ့ကြောင့်ပြောပြလာခဲ့တာဖြစ်ပါတယ်။ခိုင်နှင်းဝေကတော့အဲ့ဒီသားလေးအပြင်နောက်ထပ်သားလေးတယောက်ကိုထပ်မံခေါ်ယူဆောင်ရှောက်ခဲ့ပြီးတော့လိုအပ်တဲ့ကုသမှုတွေပြုလုပ်ဖို့စေယုံကိုပို့ပြီးဖြစ်ကြောင်းသူ့ရဲ့လူမှုကွန်ရက်ဆန္ဒနာကနေနှစ်ယောက်ပေါင်းလုံးမှာ၅ပေါင်မပြည့်တဲ့အကူ၂ယောက်အတွက်စေယုံပို့ဖို့ပြင်ဆင်ရပါတယ်ရှင်။တယောက်ကစွန့်ပြစ်ခံရပြီးနောက်တယောက်ကတော့အုတ်ကန်ဘက်က7မိနစ်အမျိုးသမီးတဦးမွေးတဲ့အတွက်ကျမစီလာရောက်အနှံလာဖြစ်ပါတယ်။တစ်ချိန်နဲ့ပေါင်မပြည့်တဲ့ကလေး၂ယောက်ဆိုတော့ဂီယာကဆံမာလေးတွေမျက်ခုံးလှုပ်ရတဲ့အချိန်လေးပါ။ပေါင်မပြည့်တဲ့ကလေးတွေမလို့ကျမရဲ့အရေးကြီးတဲ့အတွက်မေတ္တာပို့ပေးလို့ဆုတောင်းပေးကြပါအောင်ရှင်ဆိုပြီးတော့ဝေမျှခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တချင်းမဆိုဖြစ်ခဲ့တဲ့နှစ်နှစ်ကျော်အတွင်းမှာအရင်လိုပုံမှန်အတန်မျိုးပြန်မဖြစ်တော့ဘူးလို့ပြောပြလာတဲ့ကော်နီကျောင်းကိုတင်ဆက်ပေးကြပါမယ်။စတူဒီယိုတေးသက်ရှင်တယောက်ဖြစ်တဲ့ကော်နီကတော့ဂီတသက်တမ်းအနှစ်20ကျော်တိုင်အောင်အောင်မြင်မှုအရှိန်ဟုန်တွေလုံးဝကျဆင်းသွားတာမျိုးမရှိတဲ့နှွေးပညာရှင်တယောက်ဖြစ်ပါတယ်။အသက်55နှစ်အရွယ်နီးပါးရှိနေပြီဖြစ်တဲ့ကော်နီဟာကိုဗစ်ကြောင့်ရောနိုင်ငံရေးအခြေအနေတွေကြောင့်ရောသူမရဲ့အနှွေးပညာအလုပ်တွေကိုရှင်းနာထားခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ကော်နီကသူမရဲ့အတန်နဲ့ပတ်သက်ပြီးအရင်လိုအခြေအနေမဟုတ်တော့တဲ့အကြောင်းအခုလိုပြောပြလာခဲ့ပါတယ်။ကော်နီကတော့ကိုဗစ်ကြီးစဖြစ်ပါပြီဆိုကြကတချင်းမဆိုဖြစ်ခဲ့တာအခုတော့နှစ်နှစ်ကျော်ရှိခဲ့ပြီပေါ့။တချင်းမဆိုဘူးဆိုတာတက်ညည်းတော်မညည်းမီတော့တာမျိုးပါ။ငါတချင်းဆုံလို့မှရသေးရဲ့လားဆိုပြီးတော့တချင်းလေးဖွင့်ပြီးလိုက်အောင်ကြည့်တော့အတန်ကရှန်ထိုးပြီးတော့လူရမရောက်တော့ဘူး။အခုတော့နည်းနည်းပြန်လေးချင်ရတော့မယ့်သဘောရှိနေပါပြီဆိုပြီးတော့ပြောပြခဲ့တာပါ။ကော်နီကတော့အသက်ရင်တခုလေးရရှိနေတာဖြစ်ပြီးတချင်းလည်းမစုံပြေတာကြပြီမလို့သူမရဲ့အတန်ဟာအရင်အတိုင်းမဖြစ်တော့ဘဲနဲ့ပြန်လည်လေ့ကျင့်ရတော့မယ်လို့ပြောပြလာခဲ့တာဖြစ်ပါတယ်။ဘာပဲဖြစ်ဖြစ်ကော်နီရဲ့တချင်းတွေကတော့ပြိသက်တွေအမြဲတမ်းကြိုက်နှစ်သက်အားပေးနေကြဆင်းနေဖြစ်ပါတယ်။ဆက်လက်ပြီးတော့လွံ့မြောက်နေနေကကလေးငယ်လေးတွေကိုစာသင်ပေးနေတဲ့ဥကြုံတလင်းချောင်းကိုတင်ဆက်ပေးကြပါမယ်။မြန်မာပြည်မှာအာနာစတင်တင်ချိန်ကလေးကအစောဆုံးစီဒီအန်ပြုလုပ်ခဲ့သူတဦးဖြစ်တဲ့တရင်တက်ဆက်သူဦးကျော်တလင်းကတော့ပြည်သူတွေနဲ့အတူတူအမှန်တရားဘက်ကနေပြက်ပြက်သားသားရပ်တည်ခဲ့သူဖြစ်က905နဲ့တရားစွဲဆိုခံထားရတာကြောင့်တင်းဆောင်ရင်နဲ့လူမျိုးနေမြေမှာရောက်ရှိခဲ့ပြီးမိသားစုနဲ့ခွဲခွာနေရတာဖြစ်ပါတယ်။ဒါအပြင်မိသားစုရဲ့ဆွမ်းလွတ်တာကိုခံခဲ့ရပြီးတချို့မိစေတွေရဲ့စင်ကားမှုကိုလည်းကြေကြုံခံစားခဲ့ရပါတယ်။ဦးကျော်တလင်းဟာအရာရာခက်ခဲကြံတန်းနေပြီးမယ်နဲ့စစ်တပ်ကတော့ခိုင်မာပြသနေစေပဲဖြစ်ပါတယ်။သူဟာတောထဲမှာနေထိုင်ရင်းနဲ့တိုက်ပွဲနှားတဲ့အချိန်တွေမှာသီးရင်စားမယ့်နေကိုစိုက်ပျိုးနေတတ်ပြီးကြက်ဝတ်တွေကိုလည်းဝင်းမြူထားပါတယ်။ဒါအပြင်အတူနေရဲဘော်တွေကိုစပင်းညှက်ပေးပြီးကလေးတွေကိုလည်းစာသင်ပေးတဲ့ဆရာတစ်ယောက်ဖြစ်ပါတယ်။ဒါကြောင့်လည်းဗတ်ဆောင်တော်တဲ့ဦးကျော်တလင်းကိုတော့ပြည်သက်တေအားလုံးကအချစ်ခင်နေကြစေဖြစ်ပါတယ်။ဒါကြောင့်လည်းတောင်ပေါ်မြေပြန်ကမြန်မာပြည်သူပြည်သားအားလုံးနဲ့ဦးကျော်တို့ဘေးရန်ကင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့တမီးလေးနဲ့သားလေးမွေးဖွားတော့ကအမှတ်တရပုံလေးတွေကိုပြန်လဲဝင်ပြလာခဲ့တဲ့တယောက်ဆောင်မင်းသားကြီးလူမင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။မင်းသားကြီးလူမင်းကတော့ခရိုက်တာတစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စားတယောက်ဆောင်ွက်တွေနဲ့အတူကြာရဆက်ကောင်နဲ့ဆက်ကားတွေမှာအကောင်းဆုံးတယောက်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။
အခုတစ်ခါမှဆိုရင်တော့မင်းသားချင်းလူငယ်ကတမီးလေးနဲ့သားလေးမွေးဖွားတော့ကအမှတ်တရဓာတ်ပုံလေးကိုအခုလိုဝင်ရလာခဲ့ပါတယ်။မင်းသားချင်းလူငယ်ကတော့ First Daughter ARI လူငယ်နဲ့ Second Baby Sun ARI လူငယ်ဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာထံမှရှိသားလာခဲ့တာဖြစ်ပါတယ်ရှင်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မန္တလေးမြို့မှာဘားနယ်စားသောက်ဆိုင်ဖွင့်လှစ်လိုက်တဲ့တယောဆောင်ထူချာတို့ဇနီးမောင်နှံအကြောင်းကိုတင်ဆက်ပေးခြင်းပါတယ်။တယောဆောင်ထူချာကတော့ရုပ်ရှင်ဗီဒီယိုဇာတ်ကားတွေမှာကြာရဆက်ရုပ်ကိုအပြည့်ပြည့်ဆုံးနဲ့ကောင်းစွာတယောဆောင်နိုင်သူတယောက်ပါပဲ။ထူချာကတော့တယောဆောင်တယောက်ဖြစ်တယ်လို့ကိုပိုင်စားသောက်ဆိုင်လုပ်ငန်းကိုလည်းစေဝင်စားတာကြောင့်ပြီးခဲ့တဲ့နှစ်တွေမှာတရုတ်ဆောင်ပွင့်နေဒီမောင်းနဲ့အတူတူဝက်နယ်ယူမီတောင်းနဲ့ဝက်လက်စပြုတ်တွေကိုရာချခဲ့တာပြည်သက်တွေအားလုံးလည်းသိပြီးသားဖြစ်မှာပါအခုတစ်ခါမှလည်းထူကြကသူ့ရဲ့စီးပွားရေးခြေလှမ်းတွေတခုအနေနဲ့ပြည်သက်တွေကိုမိတ်ဆက်ပေးလာခဲ့တာဖြစ်ပါတယ်ထူကြကတော့ညှော်လင့်ထားတဲ့နေကတော့ရောက်လာပြီမန်းလေးမှာဖွင့်လိမ့်မယ်ကျွန်တော်တို့ရဲ့ပလူတိုဘားဆိုင်ဖွဲ့ပွဲကိုလာရောက်အားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာမန္တလေးမှာရှိတဲ့သူတွေရောင်းနေတဲ့တငယ်ချင်းတွေအမှုပညာမှောင်မှားတွေရှိရင်တေချာပေါက်လာခဲ့ပြီပါလို့ဖိပြစေဆိုပြီးတော့မန္တလေးမြို့မဟာအောင်မြင့်ရက်56လမ်းနဲ့လမ်း50ထောင်မှာဖွင့်လှစ်ထားတဲ့ပလူတိုဘားအကြောင်းကိုလေးဆက်လာခဲ့တာဖြစ်ပါတယ်။ထူးခြားကတော့စီးပွားရေးအလုပ်တွေကိုတစ်ခုပြီးတစ်ခုလုပ်ကိုင်နေတာမလို့အမှုပညာအလုပ်ကိုလုံးဝရှင်းလားလိုက်ပြီလားဆိုတာကတော့စိတ်ဝင်စားစရာပါပဲ။ထူးခြားရဲ့ဆိုင်လေးအများကြီးရောင်းကောင်းပြီးအောင်မြင်မှုတွေရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့မြမရေလုံသား6ဦးပါထိုင်းငါးဖမ်းလေတစီပင်လေတဲ့နှမြုပ်သွားတယ်ဆိုတဲ့အကြောင်းအရာလေးပါထိုင်းရှေ့ပိုင်းလျောင်းခရိုင်ထဲမှာမြမရေလုံသား6ဦးပါတဲ့ထိုင်းငါးဖမ်းဆက်လေတစီဟာပင်လေရဲကိုနှမြုပ်သွားတယ်လို့ထိုင်းသတင်းတွေမှာဖော်ပြထားတာတွေ့ရပါတယ်လျောင်းမြို့ဘန်ပင်းစိတ်ကန်းနဲ့ရှီလန်းခင်ကြီး9မိုင်ကွာကော့ချန်ကျောင်းနာမှာငါးဖမ်းလေတစီနှမြုပ်သွားတယ်လို့လေပိုင်ရှင်ကမင်းညားကဆက်သွယ်အကူအညီတောင်းလာတာကြောင့်ကယ်ဆယ်ရေးလှေတွေနဲ့တကွအနီးအနားတွဲမှာရှိတဲ့တခြားငါးဖမ်းလေတွေတူသားရောက်ကဲတင်ခဲ့တာဖြစ်ပါတယ်ရေထဲကိုကောင်းဖို့ပြီးကူးခတ်နေတဲ့လှေသားတွေကိုကဲတင်ရမှာစက်တဘာလ28ရက်မနက်တနားရီကျော်မှာ9ဦးကိုကဲတင်နိုင်ခဲ့တယ်လို့ရေချောင်းကဲစင်အဖွဲ့ကပြောပါတယ်အဆိုပါ9ဦးအနက်6ဦးကတော့မြန်မာရေလုံသားတွေဖြစ်ပြီးတော့တဦးကတော့ဗီယက်နမ်နိုင်ငံသားဖြစ်ကြောင်းသူတို့အားလုံးတညာလုံးရေကူးထားရလို့နန်းရနှုံးခွေနေကြောင်းလျောင်းစင်ယုံကိုပို့ဆောင်ထားပြီးတော့အသက်အန္တရာယ်မစိုးရင်ရတော့ဘူးလို့ဆိုပါရတယ်။ဒါပေမဲ့လည်းအသက်56နှစ်အရွယ်ရှိတဲ့နိုင်အလူစစ်ချေခုံမန်းဆိုသူထိုင်းလူမျိုးလေတကြီးကတော့ပျောက်ဆုံးနေစေဖြစ်ပြီးတော့ဒီနေ့မနက်9နာရီခွဲမှာကယ်ဆယ်ရေးလှေပါဝင်လှေပေါင်း18စီးနဲ့လိုက်လံရှာဖွေနေကြ။ပင်လယ်ထဲမှာလှိုင်းထန်လွန်တဲ့အတွက်ရှာဖွေရေးလုပ်ငန်းအခက်အခဲဖြစ်နေကြောင်းကယ်ဆယ်ရေးအဖွဲ့ကပြောပါရတယ်။အသက်ဘေးကလွမြောက်လာသူမြမလှုပ်သားတဦးရဲ့ပြောပြချက်အရတော့မနေ့က9ဖန်ထွက်စဉ်မှာပင်လယ်ပြင်မှာလှိုင်းထန်လာကြောင်းခဏအကြာအလွန်ကြီးမားတဲ့လှိုင်းလုံးကြီးကသူတို့လှေကိုပုတ်ထုတ်လိုက်ပြီးတော့လှေလဲနှစ်သွားကြောင်းအကုန်လုံးလှေထဲကထွက်ပြီးတော့ပင်လယ်ထဲကူခတ်ကအသက်မရှင်နိုင်တော့ဘူးလို့တွေးနေစဉ်မှာကယ်ဆယ်ရေးလှေတွေရောက်လာလို့အယံဝမ်းသာသွားကြောင်းနဲ့ကယ်ဆယ်ရေးအဖွဲ့အလုံးကိုကျေးဇူးတင်ကြောင်းပြောပါရတယ်။လှေကြီးကတော့လှေထဲကနေအချိန်မီထွက်မလာနိုင်လို့လှေနဲ့အတူနှမြုပ်သွားပြီလို့ယူဆရကြောင်းရှိလူသားကပြောပါတယ်ရှင်ဆက်လက်ပြီးတော့အရွယ်တင်နှုတ်ပြုံလုံလာတဲ့ဆယ်ကျော်တက်လေးလို့ထင်ရလောက်အောင်အမိုက်စားဖက်ရှင်နေနဲ့မိမိုက်နေတဲ့ဆိုတော့ခင်ပုံးတောင်ကိုတင်ဆက်ပေးကြပါတယ်အစရောကေမုံကတော့တချင်ကတချင်ကောင်းလေးနဲ့ပြည်သက်တည်ရဲ့အပြင်းမှုကိုရရှိခဲ့ပြီးအောင်မြင်ခဲ့တဲ့အစရောတယောက်ဖြစ်ပါတယ်။လက်ရှိမှာတော့အစရောခင်ပုံကဂီတနှစ်ပင်နဲ့ဝေးကွာနေပြီးတော့မိသားစုနဲ့အတူတူနိုင်ငံခြားမှာအခြေချနေထိုင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့အစရောခင်ပုံကဆဲကျော်တက်လို့ထင်ရလောက်အောင်အမိုက်စားဖက်ရှင်နေနဲ့မိမိုက်နေတဲ့ပုံလေးတွေကိုတင်လာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လူချမ်းဘွားကနေနိုင်ငံကျော်မင်းသားကြီးဖြစ်သွားတဲ့တငယ်ချင်းဖြစ်သူပြည်တင်ဦးရဲ့စူးစားအထောက်ပုံတွေကိုပြောပြလာတဲ့ကျော်ဝင်းထော့အကြောင်းကိုတင်ဆက်ပေးကြပါမယ်။တယောဆောင်ကျော်ဝင်းထော့ကတော့ကာရိုက်တာတစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စားတယောဆောင်ကွက်တွေနဲ့တူကြာရဆက်ကောင်နဲ့ဇက်ကောင်တွေမှာအကောင်းဆုံးတယောဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တရချစ်ခင်အားပေးဖို့ခိုင်မာပြေဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောဆောင်ကျော်ဝင်းထော့ကလူကျန်တယောက်ဆောင်ဘွားကလည်းနိုင်ငံကျော်မင်းသားကြီးဖြစ်သွားတဲ့တငယ်ချင်းဖြစ်သူပြည်တူရဲ့စူးစားအထောက်ပုံလေးကိုအခုလိုပြောပြလာခဲ့ပါတယ်။တယောက်ဆောင်ကျော်ဝင်းထော့ကတော့တီတီပြည်တူနဲ့ကြာကဘာဗီဒီယိုထုတ်လို့ရေးမှာစာချုပ်ချုပ်ပြီးအတူရိုက်ခဲတော့ကစုံနေတာပါ။သူကကျွန်တော်တို့ကိုညီကိုလိုဆက်ဆံနဲ့အတူတွဲရိုက်တဲ့အချိန်မှာဒီဘဲကငါတို့ထံအမှုပညာကိုပိုယူသွတ်ပါလားဆိုတဲ့စိတ်ကူးကိုအမြဲတမ်းခံစားရတယ်။ဇက်ကောင်တစ်ခုပေးလိုက်ရင်ကျွန်တော်တို့ကပပော်လေးပဲသဘောထားပဲနဲ့သူကအရန်ကိုခေါင်းထဲထည့်ပြီးပြင်ဆင်တယ်။
ဒါကြောင့်လေသူကကျွန်တော်တို့မမိနိုင်တဲ့နေရာမျိုးကိုရောက်သွားတာပါသူ့ကိုပို့ပြီးတော့လေးစားသွားတာချစ်သွားတာသူအကယ်ဒမီရတော့စင်မင်းပေါ်မှာပြောခဲ့တဲ့ကျေးဇူးတင်စကားတခွန်းကြပါသူကရွှေကျွန်တော်တို့ကကြေးဖြစ်နေတဲ့အချိန်မှာသူပြောခဲ့တာပါဆိုပြီးတော့ပြောပြလာခဲ့ပါတယ်ဆက်လက်ပြီးတော့၅နှစ်ပြည့်အထိမ်းမှတနေ့တာအခမဲ့ဆင်နေခွင့်နဲ့ပြန်လည်ပြေးဆွဲမဲ့နေထုတ်ပြန်လိုက်တဲ့ရန်ကုန်ဝါတာဘတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်ဝါတာဘတ်ရဲ့၅နှစ်ပြည့်နှစ်ပတ်လည်ထိမ်းမှဖြစ်နေအောက်တိုဘာလ6ရက်နေ့မှာပြန်လည်ပြေးဆွဲတော့မယ်လို့ကုမ္ပဏီဘက်ကထုတ်ပြန်လိုက်ပါတယ်။ပြန်လည်ဖွင့်လှစ်တဲ့အထိမ်းမှအနေနဲ့ခန်းနာတွေကျင်းပမှာမဟုတ်ဘဲနဲ့၅နှစ်ပြည့်နှစ်ပတ်လည်နဲ့ပြန်လည်ဖွင့်လှစ်တာကိုစုပေါင်းကျင်းပတာဖြစ်ပေတော့လာမယ့်အောက်တိုဘာလ6ရက်မနက်9နာရီတိတိအချိန်မှာတော့ရန်ကုန်မြို့မှာရှိတဲ့လမ်းသစ်စိတ်ကမ်းမှာကျင်းပပြုလုပ်မယ်လို့ကုမ္ပဏီကကြေညာလိုက်ပါတယ်။ရန်ကုန်ဝါတာဘတ်ကို2019ခုနှစ်အောက်တိုဘာလ6ရက်နေ့မှာဖွင့်လှစ်ခဲ့တာဖြစ်ပြီးအခက်အခဲပေါင်းများစွာရင်ဆိုင်ခဲ့ရပြီးတဲ့နောက်အခုလိုပြန်လည်ပြေးဆွဲခဲ့တာဖြစ်ပြီး၅နှစ်ပြည့်အထိမ်းမှတ်ဖြစ်နေတဲ့နေ့တာပြေးဆွဲတာကိုအခမဲ့ဆင်းနေခွင့်ရမှာဖြစ်ကဆင်းနေလိုက်ပါသူတွေကိုရှေးပေါ်မှာအမှတ်တရလက်ဆောင်တွေပေးဝင်မဲ့အစီအစဉ်လည်းရှိတယ်လို့သိရပါတယ်။ဒါအပြင်အဲ့ဒီနေ့မှာ KB, CBP, ERB,A+B, UDP တွေတမျိုးမျိုးသုံးဆွဲသူတွေအတွက်မိမိရဲ့ဖုန်းက application ကိုပြသပြီးဆက်ဆက် ticket တစ်ကြိမ်စာကိုလက်ဆောင်ရယူနိုင်မှာဖြစ်တယ်လို့ပွဲပွဲကိုအလူတန်းဖြစ်တာပြုလုပ်မှာဖြစ်တာကြောင့်ဘသူမစိုးမနက်စာလာရောက်သုံးဆောင်နိုင်ကအမှတ်တရလက်ဆောင်တွေကိုလည်း900လူသားပေးဝင်မယ်လို့လည်းသိရပါတယ်ရှင်ဆက်လက်ပြီးတော့ကလေးဖေတယောက်အဖြစ်နဲ့ယာရုတိုးမှဖြစ်တဲ့ကြောင့်ပရိသတ်ကိုသတင်းကောင်းပါလာတဲ့နေတိုးကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်အကယ်ဒမီများရှင်နေတိုးကတော့ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကတအိုးတအိမ်ထူထောင်ပြီးတော့မိသားစုဘဝကိုတည်ဆောက်ခဲ့တာဖြစ်ပါတယ်။နေတိုးကိုအားပေးနှစ်ချိုက်ကြတဲ့ပရိသတ်တွေကတော့နေတိုးအိမ်အောင်ပြုတ်သွားတဲ့အတွက်နှမျောတတဖြစ်ကြပေမဲ့အခုဆိုရင်နေတိုးနဲ့တကွာသူ့ရဲ့ဇနီးကိုပါချစ်ပေးနေကြတာဖြစ်ပါတယ်။နေတိုးဟာသူ့ရဲ့ဇနီးနဲ့ဗီဒီယိုလေးတွေကိုအမြဲတမ်းတင်ပေးကပရိသတ်တွေနဲ့တွေ့ပေးဆက်ပေးနေတာဖြစ်ပါတယ်။ဒီနေ့မှာတော့နေတိုးကသူ့ရဲ့ပျော်ရွှင်စရာကောင်းတဲ့သတင်းကောင်းလေးတစ်ခုကိုပရိသတ်တွေစီကိုဝင်ရခဲ့တာဖြစ်ပါတယ်။နေတိုးဟာသူ့ရဲ့ဇနီးသဲဆုမြတ်ရွှေစီမှာကိုယ်ဝန်ရှိနေတာဖြစ်ပြီးသူ့အနေနဲ့ကလေးအဖေတယောက်ဖြစ်လာတော့မယ်လို့ပရိသတ်တွေကသတင်းကောင်းဝင်ရခဲ့တာဖြစ်ပါတယ်။နေတိုးကတော့အသက်40ကျော်မှအိမ်တော်ပြုခဲ့သူလို့ရင်သွေးယူဖို့အချိန်ကိုနောက်မဆုံးတော့ပဲအိမ်တော်တက်တန်းလာပိုင်းတင်မာတဲ့ကြိုးစားခဲ့တာဖြစ်ပါတယ်။နေတိုးရဲ့သတင်းကောင်းလေးအတွက်နေတိုးနဲ့အတူထပ်တူဝမ်းသာကြလိမ့်မယ်လို့ထင်ပါတယ်။ဆက်လက်ပြီးတော့ဖားခင်ကိုကျေးဇူးဆက်တဲ့အနေနဲ့ကြောက်ကတချမ်းပေးလို့ခဲ့တဲ့တက်သစ်စတယုံဆောင်စင်မင်းထက်အကြောင်းကိုတင်ဆက်ပေးကြပါမယ်။တက်သစ်စတယုံဆောင်စင်မင်းထက်ကတော့ကြာယာဆက်ကားတွေမှာပြည်ပြင်းလာတဲ့တယုံဆောင်ချက်တွေနဲ့တူကြာယာဆက်ကောင်းဆက်ရိုက်မှာအပြည့်ပြင်းဆုံးတယုံဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တင်ရဲ့အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတခါမှဆိုရင်တော့တက်သစ်စာတရုတ်ဆောင်စင်မင်းထက်ကဖားခင်ကိုကျေးဇူးဆက်တဲ့အနေနဲ့ကြောက်ခတ်တချမ်းပေးလှူခဲ့တဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ်။တက်သစ်စာတရုတ်ဆောင်စင်မင်းထက်ကအဖေကြောက်ကတ်မကောင်းလို့ကျွန်တော်ကြောက်ကတ်တချမ်းကိုလွန်ခဲ့တဲ့နှစ်နှစ်ကျော်ကထိုင်ဝမ်နိုင်ငံမှာသွားလို့ပြေးခဲ့ပါတယ်။အဖေနဲ့ဆဲတွေသွေးတွေတူညီနေတာကျွန်တော်တယောက်တည်းရှိတယ်။ကြောက်ကတ်အစာထိုးကူတာမှုကြောင့်အဖေအသက်ဆက်ရှင်ခွင့်ရတဲ့အတွက်ပီတိဖြစ်ရပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တူမာလေးအခရာရဲ့ချစ်စရာကောင်းတဲ့အကြောင်းအရာတစ်ခုကိုပြောပြလာတဲ့ဖူးဆောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ပြုဆောင်ဖူးဆောင်ကတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာကြာယာဆက်ယုံကိုအကောင်းဆုံးပြုဆောင်နိုင်ခဲ့တဲ့မိသမီဖြစ်နေအဖိုးကြီးကင်းနဲ့ပြူကြီးတယောက်ဖြစ်နေဘဝကိုရေရွရှင်းရှင်းဖျက်ဆီးနေသူတယောက်ဖြစ်ပါတယ်။ဖူးဆောင်ကတူမရဲ့တူမာလေးအခရာကြောင့်လည်းပြိသက်တေချာမျက်နှာပွဲသူဖြစ်ပြီးဒီနေ့မှလည်းတူမာလေးအခရာရဲ့ချစ်စရာလေးကောင်းရင်စရာလေးကောင်းတဲ့အကြောင်းအရာတစ်ခုကိုပြောပြခဲ့တာဖြစ်ပါတယ်။ဖူးဆောင်ကတော့အစောတော့ဘက်ဂျမင်ဆောင်းရဲ့တခြင်းကိုကြည့်ပြီးတော့ထိတ်တလန့်ဖြစ်နေတဲ့တူမာလေးအခရာအကြောင်းကိုနောက်ပောင်းအခရာမရဲ့သူ့မျက်နှာကိုလာငါးသွားတဲ့ထင်ပြီးအခန်းထဲပြေးဝင်လာတာတွေ့တော့မှတော်ပါသေးရဲ့အပြောက်ခံလို့မရတော့ဘူးတဲ့ပြောပုံကဆိုပြီးတော့ဗီဒီယိုနဲ့အတူဖော်ပြလာတာဖြစ်ပါတယ်။ဖူးဆောင်ရဲ့တူမာလေးကတော့သူမရဲ့မျက်မှန်နဲ့ဘက်ဂျမင်ဆောင်းတို့ရဲ့မျက်မှန်ကဆင်တူနေတာကြောင့်သူမရဲ့မျက်မှန်ကိုဘက်ဂျမင်ဆောင်းကိုမှားလိုက်တဲ့အထင်နဲ့စိုးရိမ်နေကချစ်စရာကောင်းစွာနဲ့ဖူးဆောင်ကပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ကြေးရှုသူများပြနေတဲ့တရုတ်ရိုယာဝစ်ဆောင်နဲ့အရန်လန်းနေတဲ့ဆိုရိုမီဆန်နီတို့ဆုံတဲ့ကြောင့်ကိုတင်ဆက်ပေးကြပါမယ်။လက်တလုံးမှာထိမ်းမြလက်ထက်သွားတဲ့ဆိုရိုမီဆန်နီတို့ဆုံတွဲကတော့ပိတ်သက်တေအားကြရလာအောင်ပီဝဲတင်ပေါ်ရိတ်တေကိုချပြခဲ့တာဖြစ်ပါတယ်။အသေးဝတ်သချင်းတွေတည်ဆိုရင်လည်းအိမ်အောင်ပြုတ်သွားတဲ့မီဆန်နီကတော့အချစ်စစ်နဲ့တွေ့သွားတာဖြစ်မယ်လို့ပိတ်သက်တေကဆန်းလောက်နေတာပါ။အခုတစ်ခါမှဆိုရင်တော့တရော်ရော်ရဝင်းဆောင်နဲ့အန်ပေါင်းပေးမယ်ဆိုပြီးတော့အမိုက်စားဆုံတွဲပုံတွေကိုထပ်မံချပြလာတာဖြစ်ပါတယ်။
ဆက်လက်ပြီးတော့တက်တူးထိုးနေရင်လည်းမျက်ပြူလန်သွားတဲ့ကြောင့်ကိုတင်ဆက်ပေးကြပါမယ်။တက်တူးထိုးရင်မူလဲသွားတယ်ထိုးနေရင်လည်းမျက်ပြူလန်သွားလို့မနှဲနှာနှက်လိုက်ရတယ်။နေမကောင်းဖြစ်နေတာနှစ်ရက်ရှိပြီလို့ပြောတယ်။ဆေးကန်းပြတော့အပေါ်သွေး80အောက်သွေး50ဆေးရုံတက်လိုက်ဆိုလို့ဆေးရုံပါတင်ပေးလိုက်ရတယ်။ကိုပါအမှုပတ်မဲ့ကိန်းပါတော်လှန့်သွားတဲ့ဗျာတက်တူးလာထုံးမယ်ဆိုရင်ကိုခံအားကောင်းနေတဲ့အချိန်ထိုးတာအကောင်းဆုံးပါပဲအတွေ့အကြုံတစ်ခုတော့ရတာပေါ့တယောက်တည်းဆိုဘာလို့လို့ဘာကံရမှန်းမသိဘူးမိန်းမမှာအမိကြီးရှိနေလို့ပေါ့နောက်ဆိုရင်တက်တူးထိုးကနေနေကောင်းလားအရင်မေးမယ်သွေးပေါင်ချိန်မယ် OKB ဆိုရင်ထိုးမယ်သွေးပေါင်ချိန်ဆက်ပါဝင်ရတော့မယ်ဂိမ်းဆိုပြီးတော့တက်တူးထိုးပေသူကတင်လာခဲ့တာဖြစ်ပါတယ်